အားလုံးမင်္ဂလာပါခုသင်ခန်းစာကတော့ကွန်ပျူတာဆောက်ဖွင့်လိုက်တာနဲ့ auto run နေတဲ့ software တွေကိုဘယ်လိုပိတ်ရမလဲဆိုတာကိုရှင်းပြပေးအောင်ဖြစ်ပါတယ် auto run နေတဲ့ software တွေဆိုတာကကြောင့်ဒီဥပမာအနေနဲ့ဆိုရင်Microsoft Office Word Excel PowerPoint Photoshop ဇာတ်ပြပေါ့နော်ဒါတွေကြတော့ကိုကအသုံးလုပ်တဲ့အခါမှာဖွင့်ပြီးတော့သုံးရတဲ့ software တွေပေါ့နော်ဒါတော့တချို့ set တွေကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီ set ကိုကျွန်တော်ဒီကွန်ပျူတာဆောက်ဖွင့်လိုက်တာနဲ့ဥပမာအနေနဲ့ဇာတ်ပြဆိုရင်ဇာတ်ပြကကွန်ပျူတာဖွင့်လိုက်တာနဲ့တခါတည်းပွင့်နေတယ်ကိုကဖွင့်ပေးကြမလို့ပဲတခါတည်းပွင့်နေတာပေါ့နော် auto run နေတယ်ဒါကြောင့်ကိုကအသုံးမလုပ်ဆိုရင်ပြန်ပြီးတော့ပိတ်ပေးနေရတာပေါ့ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့ set မှာ auto run နေတဲ့ software တွေရှိတယ်အဲ့ဒီ auto run နေတဲ့ software တွေကိုပိတ်ချင်တယ်ဆိုရင်ကျွန်တော်ကွန်ပျူတာရဲ့ဘယ်အောက်တောင်းကကျွန်တော် start ဆိုတာတစ်ချက်နှိပ်ပါနှိပ်ပြီးသွားရင် task task manager လို့ရိုက်ထည့်ပါပြီးသွားရင်ကျွန်တော်ဒီဘက်က open ကိုတစ်ချက်နှိပ်ပါပြီးရင်ကျွန်တော်ဒီကောင်ကို maximize နဲ့ချဲလိုက်မယ်နော်ပြီးရင်ကျွန်တော်ဒီရဲ့ setup ပေါ့နော် setup ကိုတစ်ချက်နှိပ်ပါဒီနေရာမှာ enable လို့ပေါ်နေတဲ့ software တွေက auto run နေတဲ့ software တွေပေါ့နော်ဒီနေရာမှာတစ်ခုသတိထားမှာပါလဲဆိုတော့ဒီ enable လို့ပေါ်နေတဲ့ software တိုင်းကိုတွားပြီးတော့ဒီ disable เนาะ disable တော့မပိတ်ပါနဲ့ဘာလို့လဲဆိုတော့ကျွန်တော်ဒီတချို့ system တွေကကျွန်တော်ဒီ windows အဲ့တော့ဒီဖွင့်လိုက်တာနဲ့ auto run တင်လို့ run နေရပါတော့လိုအပ်လို့ run နေတဲ့ system တွေဖြစ်တဲ့အတွက်ကိုကကျွန်တော်မသိဘူးဘာလို့ကိုကမလိုအပ်ဘူးဆိုရင်တော့တွားပြီးတော့ကျွန်တော် disable မလုပ်ပါနဲ့နော်ကိုကဥပမာအနေနဲ့ဆိုရင်ကိုယ့်ရဲ့ဇက်ကကွန်ပျူတာဆောက်ဖွင့်လိုက်တာနဲ့ဇက်ပြ run နေဆိုရင်ဇက်ပြကိုပဲရွေးပြီးတော့ disable လုပ်ပါကျွန်တော်ဒီ Photoshop run နေဆိုရင် Photoshop ကိုပဲရွေးပြီးတော့ disable လုပ်ပါနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဆိုရင် Adobe Cloud Creative ဆိုတဲ့ software ကကျွန်တော်ဆက်မှာဆိုရင်ကွန်ပျူတာဆောက်ဖွင့်လိုက်တာနဲ့ဒီ software ကကျွန်တော်ဖွင့်ကြမလို့ပဲနဲ့ auto run နေရပါနော်အဲ့တော့ဒါကိုပိတ်ချင်တယ်ဆိုရင်သူ့ click တစ်ချက်နဲ့ right click disable ပေါ့နော်ဒါဆိုရင်ကျွန်တော်ဒီကွန်ပျူတာဆောက်ဖွင့်တာနဲ့ဒီ software ကမ run တော့ဘူးပေါ့ဟုတ်ပြီနောက်တစ်ခုကကျွန်တော်ဒီ Telegram ပေါ့ Telegram ကလည်းဒီ enable ပေါ့နော် enable တခါတည်းကျွန်တော်ဒီကွန်ပျူတာဆောက်ဖွင့်တာနဲ့ပွင့်နေတယ်အဲ့တော့ကျွန်တော်ဒီ software ကိုပိတ်ချင်တယ်ဆိုရင်သူ့ click တစ်ချက်နဲ့ right click disable ပေါ့နော်ဒါဆိုရင်ကျွန်တော်ဒီကွန်ပျူတာဆောက်ဖွင့်တာနဲ့ဒီ software က auto run မနေပါဘူးနော်တခြားကျွန်တော် software တွေလည်းရှိတယ်နော်တခြား software တွေကတော့ဒီမှာ enable လို့ပေါ်နေပြီမဲ့ကျွန်တော်ဆက်မှာကွန်ပျူတာဆောက်ဖွင့်တာနဲ့ auto run မနေတဲ့အတွက်ဒါတွေတော့ကျွန်တော်မပိတ်တော့ဘူးပေါ့နော်ပြီးတော့ကျွန်တော်ဒီကောင်ကိုအမြောင်းနဲ့နေရโอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးအဆင်ပြေမှထင်ပါတယ်